အားလုံးမင်္ဂလာပါကျွန်တော်ဒီဘက်မှာတော့ကျွန်တော်ဒီ skill လေးကြီးကျွန်တော်သင်ပေးမယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီနောက် video တစ်ခုမှာကျွန်တော်ဒီကပူလေးပေါ့နော်။ဒီကပူလေး။အဲဒါလေးအသုံးပြုနည်းကိုကျွန်တော်သင်ပေးခြင်းတဲ့အတွက်ဒီတစ်ပတ်မှာတော့ကျွန်တော်အဲဒီ skill ကိုအရင်သင်ပေးမယ်။ဘာဖြစ်လို့လဲဆိုတော့ဒီ skill တွေအတိအမှကျွန်တော်ဒီကပူအသုံးပြုရတာလွယ်မှာဖြစ်တယ်နော်။ဆိုတော့အရင်ဆုံးကျွန်တော် lesson 1မှာကျွန်တော်ပြောခဲ့သလိုပဲကျွန်တော်တို့တစ်ကျိုးကကျွန်တော်တို့ E နော်။ဟုတ်ပြီ E ဟုတ်ပြီအဲ့ဆိုရင် E ပြီးတော့ E ထက်မြင့်တာကတော့ကျွန်တော် F နော်ကျွန်တော်မှာပုံမှာပြထားတယ် F ပြီး F ထက်မြင့်တာ F ရှက်ပြီးရင်ကျွန်တော်တို့ G F ရှက်ထက်မြင့်တာ G ဆိုတော့ဒီ effect ကနေခေါ်မယ်ဆိုရင်ဒီ F ရှက်လို့ခေါ်လို့ရတယ်လို့ G ဘက်ကနေခေါ်မယ်ဆိုရင် G flat လို့ခေါ်လို့ရတယ်ဟုတ်ပြီနော်ပြီးဆက်သွားမယ် G sharp ပြီးရင် A နော်A ဟုတ်ပြီဆိုတော့ G sharp လို့ခေါ်လို့ရတယ်လို့ A flat လို့လည်းခေါ်လို့ရတယ်ပြီးရင်နောက်တစ်ခုက A sharp ပြီးရင် B ဆိုတော့ A sharp လို့ခေါ်လို့ရတယ်လို့ B flat လို့လည်းခေါ်လို့ရတယ်ပြီးရင် C ဆိုတော့ဒီမှာတတိထားရတဲ့ခုကဘာလဲဆိုတော့ E ပြီးရင် E sharp မရှိဘူး F တန်းလာတယ်เนาะ E နဲ့ F ကြားမှာကျွန်တော်တို့ flat နဲ့ sharp မရှိသလိုကျွန်တော်တို့ B နဲ့ C ကြားမှာလည်း flat sharp မရှိဘူးเนาะဆိုတော့ B ပြီးတဲ့အခါမှာ C C B C sharp ပြီးရင် D ပြီးရင် D sharp ပြီးရင် E เนาะ D sharp လို့ခေါ်လို့ရတယ်လို့ E flat လို့လည်းခေါ်လို့ရတယ်ဆိုတော့ D ရဲ့ D တကျိုးအလွတ် E နဲ့ကျွန်တော်တို့ D E နဲ့ကကျွန်တော်တို့အတူတူပဲเนาะ octet ပဲ꿰ွားတာ octet ဆိုတာအတန်အနှိမ့်နံနဲ့အမြင့်နံ꿰ွားတာဒါပဲရှိတယ်เนาะဟုတ်ပြီဒါတကျိုးဟုတ်ပြီအဲ့ဆိုနံပါတ်1နှစ်က B B ပြီးတော့ကျွန်တော်ပါလာလဲဆိုတော့ C ပြီးရင် C sharp ပြီးရင်ကျွန်တော်တို့အာ D B D sharp E flat D sharp เนาะပြီးလို့ရှိရင်ကျွန်တော်တို့အာ F เนาะ F B ဒါနဲ့ F sharp เนาะပြီးရင် G F sharp လို့ခေါ်လို့ရတယ်လို့ G flat လို့လည်းခေါ်လို့ရတယ်ပြီးတော့ကြာလို့ရှိရင်ကျွန်တော်တို့အာ G sharp ပြီးရင် A เนาะ A B F sharp F sharp ပြီးရင် B ဟုတ်ပြီเนาะအားပြီးဆက်သွားမယ်3ကျိုးက G ဆိုတော့ D call ဒီ scale လေးတွေကတော့ဒီပုံမှန်ပဲเนาะဆိုတော့ကျွန်တော်တို့ဒီကျိုးတွေကနှုတ်မတူလို့ဒါနေရာတွေပြောင်းသွားကြတာကျွန်တော်တို့ကဥပမာ C ကနေစမယ်ဆိုတော့ C ပြီးရင် C sharp C sharp ပြီးလို့ရှိရင်ကျွန်တော်တို့ D ပြီးရင် D sharp ပြီး D sharp ပြီးလို့ရင်ကျွန်တော်တို့ E เนาะဆိုတော့ E ပြီးရင်ကျွန်တော်တို့ F ပြီးရင် F sharp F sharp ပြီးရင် G ပြီးရင် G sharp G sharp ပြီးရင် A เนาะ A ပြီးရင် A sharp A sharp ပြီးရင် B เนาะပြီးပြီးတာနဲ့စီပြန်လာတယ်ဆိုတော့ဒါကိုအလွတ်ရနေတော့ကျော်လွယ်လေးပဲเนาะဟုတ်ပြီအဲ့ဒါတချောင်းချင်းဆိုရင်ကျွန်မနှုတ်မှပြထားတဲ့အတိုင်းပဲအဲ့လိုမျိုးပဲကျွန်တော်တို့အလွတ်ရနေရမယ်เนาะပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ဒီ EADGBE ပေါ့เนาะ EADGBE เนาะဆိုတော့ဒီ note တွေအလွတ်ရနေရင်အဆင်ပြေတယ်ပြီးနောက်ထပ်တစ်ခုကကျွန်တော်တို့ဒီကျိုးတွေကျန်တဲ့ဒီ3 4 5ဒီကျိုးကတော့ကိုယ့်ဒီမှာကျွန်တော်ပြထား note တိုင်းပဲကြည့်ပြီးတော့ကျွန်တော်တို့ကြက်ပေါ့နော်စာကြက်တယ်လို့ကြက်တယ်ဆိုတာတဲ့ဆွမ်းနာကျွန်တော်ပြောသလို SK တခုပုံတွေရတော့ကျွန်တော်တို့သင်ချန်တွက်သလိုပဲလွယ်ဟုတ်ပြီ RB နောက်ထပ်တစ်ခုကကျွန်တော်တို့ E 6ကျိုး E ကိုကျွန်တော်ပြန်ပြောမယ်ဒီ6ကျိုး E နဲ့ကျွန်တော်1ကျိုး E ကကျွန်တော်တို့အဲ note ဒီနေရာကအတူတူပဲနော်ဆိုတော့6ကျိုးကလည်းအဲ့လိုကျိုးက E B F B F sharp B G B G sharp B A နော် B F sharp B B နော် B B ကျွန်တော်တို့ C နော် C B ဒါနဲ့ကျွန်တော် C sharp B D B D sharp B E နော်ဟုတ်ပြီနော်ဟုတ်ပြီအဲ့ဆိုဒီနေ့ကျွန်တော်ပြောပြပေးတဲ့ဒီ scale တွေကိုကျွန်တော်စွမ်းစားပြောစွမ်းစားပြောသလိုပဲ C B C sharp C sharp B D D B ဒါနဲ့ကျွန်တော် D sharp D sharp B E E B ဒါနဲ့ F F B F sharp F sharp B G G B G sharp G sharp B A B F sharp F sharp B B B C ဆိုတော့ D scale ကိုကျွန်တော်အလွတ်ရတယ်ဆိုရင်ကျွန်တော် D ရတွေ့ရတာလည်းအရင်လွယ်ပါတယ်ဟုတ်ပြီအဲ့ဆိုရင်အခုဟာကျွန်တော်ကပူ3နီးမတင်ပေးခင်ကျွန်တော် D scale လေးကိုအရင်တိမှရမှာဖြစ်တော့ကြောင့် D scale လေးကိုဒီဘက်မှာအရင်အာတင်ပေးခြင်းဖြစ်တယ်ဆိုတော့ဒီဘက်မှာဒီ scale တွေကိုချိန်ညအောင်လုပ်ထားပါနောက်တစ်ပတ်ကြာလို့ရှိရင်ကျွန်တော်ကာပူတီနီကိုကျွန်တော်ပြတ်တင်ဆက်လက်ပြီးတော့တင်ကြပေးမယ်ဆိုတော့ဒီ video နဲ့ပတ်သက်လို့မရှင်းတာရှိတယ်ဆိုရင်ကျွန်တော်ဒီ video ကို comment မှာကျွန်တော်လာပြီးတော့မေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်